ဆိုသားနောက်ကအားလုံးအနန္တ၅ပါးကိုရှစ်ခိုးပါ၏ဖျားအနန္တ၅ပါးရှိခိုးပြီးတဲ့နောက်တခိုးစုံတွဲပါတယ်သေဆုံးပွဲပြည်သားကြီးတခိုးပါတယ်တခိုးကအမေတယောက်တည်းမသိဘူးဇုံတွဲသိပြည်သားတခိုးဘယ်လိုသိမှာတော့ဇုံတွဲဆိုတော့ဘယ်လိုအတွဲတော့မမေးနဲ့နောက်ပိုင်းဟောရင်ပေါ်လာလိမ့်ဟောရင်ပေါ်လာလိမ့်ကျွတ်တို့သောလောကထွထသဖြင့်မြတ်စွာဘုရားသခင်ကိုရောမြတ်သည်သာဝဋ္ဌိပြေမွန်ဇေရဝံကျောင်းတော်မှာတည်င်းသုံးတော်မူစဉ်အခါ9နှစ်အရွယ်ရှိတဲ့သူကျွယ်ရဲ့သားလေးတစ်ယောက်ကိုအကြောင်းပြုပြီးဟောပါတယ်ဗျာအဲ့ဒီသူကျွယ်ရဲ့သားလေးကိုဘာကြောင့်အကြောင်းပြုဟောသလဲအဲ့ဒီသူကျွယ်သည်သူ့သား9နှစ်ရွယ်ကလေးနဲ့အတူတကွနေလာခဲ့ရမှတနေ့သ၌ကြတော့ဘေးအိတ်တအိမ်ကိုသွားအဖေပဲသွားတယ်ဆိုတာကလေးကမသိဘူးသိရလားပြိဿသိပါဘူးဗျာမသိပေမဲ့ကလေးကပဒကုသလကိုပြိဿပဒဆိုတာခြေရာကုသလဆိုတာလိမ္မာခြေရာကိုလိမ္မာတယ်ခြေရာကိုကြည့်ပြီးတော့ဘသူခြေရာသူသိသူဖခင်ရဲ့ခြေရာကိုကြည့်ပြီးတော့လိုက်သွားလိုက်တာဟောဘေးအိမ်ကြတော့သူ့အဖေတွေ့လူလေးတဲ့မင်းအဖေသွားတာမင်းလည်းမသိပဲနဲ့ဘယ်နဲ့ကြောင့်ဒီလိုက်လာနိုင်တဲ့တို့ဖခင်နဲ့ဖခင်ရဲ့ခြေရာကိုကြုတ်သိလို့ခြေရာခံလိုက်လာတာပြေးသားကြီးခုခေတ်သခိုးတွေပေါ်နေတာစုံတော့တွေကျုပ်အဲ့ဒီပညာမျိုးပေးခြင်းနဲ့ကျုပ်လည်းမတတ်တော့ခက်မှန်လားပြေးသားကြီးဟန်ကြရပါရိသကြီးဟောခြေရခံပြီးတော့လိုက်ခြေရခံလိုက်လာတာတဲ့နောက်သူ့အဖေကသူ့သားစုံစမ်းလို့၍ဘေးတအိမ်သွားနောက်တအိမ်ကနေပြီးတော့အဲ့ဒီအိမ်ကနေဟိုဘက်အိမ်ကူဟာဟိုဘက်အိမ်ကနေဒီဘက်အိမ်ပြန်ကူဒီဘက်အိမ်ကနေဟိုဘက်အိမ်ကြော်ကူအခုပြီးတော့ရွပြင်မဲ့ထွက်ပြီးတော့ရွာထဲပြန်ဝင်ပြီးတော့ပြန်ထွက်ပြီးတော့ဇေရဝံကျောင်းသွားဖခင်ကျောင်းတော်သွားဟောသူ့သားလေးကလိုက်လာဟောဗျာခြေသားကြီးကောင်းလိုက်လာပြီသူလေးခင်ဗျာဖခင်ရဲ့တဲ့မင်းအခုကြည်စမ်းဒီကိုလိုက်လာအဖေသွားတာသိလို့လားသိပါဘူးတဲ့မသိဘဲနဲ့ဘယ်နဲ့ကြောင့်လိုက်လာတော့ဖခင်တဲ့သားလိုက်လာခြင်းသည်ဖခင်ရဲ့ခြေရာကိုကြည့်လိုက်တော့အမလီသွားထားလိုက်တာလားဖခင်ရဲ့သားမောလောက်အောင်ဟိုဘက်အိမ်ကူဟိုဘက်ငါတအိမ်ကျော်ပြီးဒီအိမ်ပြန်လာဒီအိမ်ကလာပြီးတော့တအိမ်ချကျော်အတော့ကြဟိုပြန်ဒီသွားတယ်မလေးရွပြင်မဲ့ထွက်ရွာထဲဝင်ပြီးတော့မလေးကြောင်းထွက်လာတာကိုဗျခမခြေရာတွေကလည်းဗျာပြောလိုက်တော့မြတ်စွာဘုရားတပည့်တော်သားလေးသည်9နှစ်အရွယ်ရှိပါသေးသည်ဗျာတပည့်တော်ရဲ့ခြေရာကိုသူသိပြီးတော့ခြေရာ၌ကျွမ်းကျင်လိမ္မာသောသားငယ်လေးဖြစ်ပါသည်ဗျာအဲ့ဒါလို့မြတ်စွာဘုရားရှောက်တော့မြတ်စွာဘုရားကိုတော်မြတ်ကဟဲ့သူကျွဲတဲ့မင်းသားသည်မြေကြီးပေါ်မှာနင်းထားသောခြေရာကိုသာလျှင်လိမ္မာခြင်းဖြစ်ပါတော့ကွယ်ဟောရှေးတုန်းကနောက်အခါတုန်းကဒီလိုမြေကြီးပေါ်နင်းတဲ့ခြေရာခြင်းမဟုတ်ကောင်းကင်တက်သွားသောခြေရာကိုလည်းလိမ္မာတဲ့ပုဂ္ဂိုလ်တွေရှိဘူးတဲ့သူကျွဲမြတ်စွာဘုရားတဲ့ကောင်းကင်ကခြေရာကိုလိမ္မာတယ်ဆိုတာသိချင်လို့ဖရာတပည့်တော်အတနာသဖြင့်တရားအခွင့်ပေးပြီးတော့အတိတ်ဇလံကလေးဆောင်းတော်မူပါဗျာရှောက်အဲ့ဒါလို့ရှောက်တော့မှမြတ်စွာဘုရားကိုတော်မြတ်ကအတိတေပါရဏတိယအစရှိသဖြင့်ဟောမြတ်စွာဘုရားကိုတော်မြတ်ဟောကြားခဲ့မဟောဘူးလားပြိဿကြီးဟောပါဗျာဟောလွန်လေပြီးသောအခါမှာတရားနာပြိဿကြီးကျွတ်တို့အတ္တမုခိလို့ဆိုတဲ့ဘလူးမတယောက်ရှိအဲ့ဒီအတ္တမုခိခေါ်တဲ့ဘလူးမသည်ဝတ္တဝင်နတ်မင်းကြီးရဲ့အပိုင်စားပေးခြင်းကိုခံရ
အပိုင်သားကဘယ်လိုပေးသလဲအလျားအဖြစ်ယူဇနာ30ဒီကတယူဇနာ73မိုင်ဆိုတော့ယူဇနာ30ဆိုမိုင်ပေါင်းဘယ်လောက်ရှိ390ဒါကြောင့်တရားနာပရိသတ်ဒါလောက်ရှည်လျားတဲ့နေရာသူအပိုင်စားရအနံအဖြစ်9ယူဇနာပရိသတ်အနံအဖြစ်60နဲ့9မိုင်ပရိသတ်ရေအနံကအလျားကကျွတ်တို့390အဲ့ဒီနေရာကိုရောက်လာသမျှသူစားစေဆိုတဲ့အပိုင်စားရခဲ့ဒီအပိုင်စားရထားတဲ့အတ္တမုခိဘလူးမသည်လာသမျှလူတွေအကုန်ဖမ်းစားဒီနေ့ပုံသားတယောက်ကခရီးသွားနောက်ကသူ့ပရိသတ်နဲ့အဲ့ဒီပုံသားကအတော်လှတော့လေကြည်တရားနာပရိသတ်ဘလူးမကလူတွေမြင်တော့စားမလို့တအားပြေးရင်ကနေပြီးတော့ပုံနာမျက်နှာလေးလဲမြင်လိုက်ရောသူ့အယုတ်ဆိုးသလောက်ပုံနာလှတာတွေ့လိုက်တော့ဟဲလှလိုက်တာပုံနာလေးဟဲမလေးနှာခေါင်းလေးကလည်းသွဲလုံးငါနှာခေါင်းနဲ့ပါဆိုင်တော့သူ့ပါဇက်လေးကလည်းလှလိုက်တာကာကြီးလေးလို့မဲပါဇက်လေးလှတော့ကာကြီးလေးလို့တဲ့ပါဇက်ကလေးကလည်းလှပါဇက်ကလေးလည်းလှတယ်နှာရံကလေးကလည်းသွဲတယ်မျက်လုံးကလေးကလည်းကြည်တယ်ခေါင်းပေါ်ကဆံပင်ကလေးကြတော့2မြင်3မြင်ဟေးတဲ့မျက်နှာလေးပါလားပုံနာမြင်တော့ตาရနှစ်သက်ပြီးတော့ဘလူးမကပုံနာထံတအားပြည့်အသွားဘာပြောကောင်းမလဲနောက်ကပါလာတဲ့လူတွေအကုန်ထွက်ပြေးပုံနာပရိသတ်တွေမရှိတော့ပုံနာလေးကိုဘလူးမကြီးကလေပရိသတ်မှတ်ထားနော်အနာသွားငါစားရင်သူသေးပါတဲ့ငါကလည်းသူ့မျက်နှာလေးမြင်ကြတဲ့ကစားချင်စိတ်မရှိဘူးတဲ့ဘလူးပဲဒီခေတာမဟုတ်ဘူးငါစားချင်စိတ်မရှိဘူးတဲ့သူ့တနာတယ်တဲ့ဟောဘလူးမတနာသွားတော့ပုံနာလေးကြောပေါ်တင်ပြီးတော့သူ့နေရာခေါ်သွားရောကဲပုံနာနဲ့ဘလူးမအတူတကွပေါ့ဗျာအတူတကွပေါ့နေကြထိုင်ကြပုံနာမဟုတ်ပေါ့ဗျာကျွတ်လို့ဆိုကြောက်ပါမျက်နှာနာမကန်နဲ့ဘာနာမကရဲနဲ့တော့ကြအချိန်မတန်လို့သူဒေါသဖြစ်အခမသိကြိုက်စားကြစားမှာဒါပေမဲ့သူ့ရဲ့စက်နဲ့သူ့ကြတယ်ဘလူးမနဲ့ပုံနာအသင်ပြေလို့နေကြသို့တော်လည်းတရားနာပိဋကဘလူးမကလေအဲ့ဒီပုံနာကိုဟောလှိုင်ငူကြီးတဲ့ထားပြီးတော့ကြောက်ဖြာကြီးပိတ်ထားခဲ့သူမရှိတော့ထွက်ပြေးမှဆိုလို့တဲ့ငါကလူသားစားတဲ့ဘလူးမတန်ရုံးစင်တော့တွေ့ကြမိပြီလေသို့ပါတော့လေတနေ့နေ့တစ်ချိန်ငါဒုက္ခပေးမှာပဲလို့ငါကိုကြောက်လန့်ပြီးတော့ငါမရှိတော့ထွက်ပြေးမှဆိုရတယ်ကြောက်ဖြာကြီးပိတ်ထားခဲ့သူမရှိတော့ပိတ်ထားပြီးတော့သူပိုင်ဆိုင်တဲ့မြေပြင်ပေါ်မှာရောက်လာသမျှလူတွေကိုအကုန်လိုက်ပြီးတော့လူပစိုးတွေလူပိဿလူတွေမှအဲ့ဒါလူတော်မို့ပစိုးတွေလူအင်ကြီးတွေလူစီတွေလူဆန်တွေလူဘသူအတွက်တုံးဆိုတော့သူ့အဟွာအတွက်ပုံနာအတွက်လူပြီးတော့တရားနာပရိသတ်ရေဟောကြည့်အဲ့ဒါတွေသူ့လင်သားကိုပေးရောဒါဝိဒီအင်ကြီးဝိဒီပစိုးဝိရောတို့ကလူသားစားပြီမဲ့လို့မောင်ကတော့လူသားဖြစ်နေတော့ဆန်းတဲ့စီကိုစားတယ်ရောဒါဒီစားတနာစရာနော်ဘလူးမလည်းပြိဿတနာစရာပေါ့သူခမညာသူကလူသားစားပြီမဲ့လို့သူ့လင်သားအတွက်ဆန်းနေစီတွေအဝတ်ထည်တွေယူပြီးတော့ဒါတွေကိုကျွေးသည်သူသွားတော့ကြောက်ဖြာပိတ်သူပြန်လာတော့ကြောက်ဖြာဖွင့်ဒီလိုနေတော့လာခဲ့ရဘလူးမသည်သတ်တန်တွေခလို့ဟော6လလွယ်ပြီး10လကြာဖွာပါရောဗျာကျမ်းဂန်နဲ့ပါတဲ့အတိုင်းနော်ဘလူးမလည်း6လ10လပဲလားဖေဟုတ်တယ်6လ10လပဲအဲ့ဒါကျမ်းဂန်ပါတဲ့အတိုင်းမယုံရင်ဗရကုသလမာနဝဇတ်မှာကိုဖာကိုရှာကြည့်ကြ6လလွယ်10လကြာတော့ဖွာတဲ့မြို့ဖွာတော့သားယောက်ျားလေးဟဲဟန်ကြလိုက်ပါပြီဟောငါ့ကိုပြစ်မသွားပါနဲ့တော့
ပုံနာကပြောတယ်အိုးမင်းကိုဘယ်တော့မှပြစ်သွားမယ်ပြောလို့တော့မဟုတ်ဘူးလေတဲ့လူသားနဲ့ဘလူးမဆိုတော့တနေ့နေ့တစ်ချိန်ချင်းကြတော့ငါဒုက္ခပေးမှာပဲဆိုပြီးတော့စိတ်လေးပြီးထွက်ပြီးမှဆိုလို့ကြောက်ဖြာကြီးတောင်ပိတ်ပိတ်ထားကြရတာမဟုတ်လားမသွားပါဘူးကွယ်စိတ်ချပါတော့စိတ်ချပါဆိုပေမဲ့လို့ကြုတ်ရှိတုံးလားစိတ်ချတယ်ကြုတ်မရှိရင်တော့တော်တော်သားဖပိတ်ခင်ရမှာဟောဒီကြောက်ဖြာတိုက်ပိတ်ပါမင်းစိတ်မချပိတ်ပေါ့ဒီလိုနဲ့ကြောက်ချာကြီးပိတ်ပိတ်ထားပြီးတော့ဘလူးမကရှာကျွေးအလုံးလုံးမစားရဘူးလူသားများအဆင်ပြေခြင်းတော့ဘလူးနဲ့တွေ့ပြိတ္တအဆင်ပြေခြင်းတော့ဗာနဲ့တွေ့တောင်ငူမြို့ဝတကားတွေပြောရအောင်ခင်ဗျားတို့ရှာရဖွေရအလုံးလုံးရပင်မန်းတာအဲ့ဒါလို့ရှာကျွေးလောက်ကင်ကျွေးတဲ့ဘလူးမများလိုချင်ဘူးလားအာနာပါနာနဲ့မွေးရတဲ့ကြောက်ရှင်ကြောက်နေမှာပါမကြောက်နဲ့ဘလူးကမျက်နှာသာအယုတ်ဆိုးတာမျက်နှာသာအယုတ်ဆိုးတာအစစအရာလူလိုလောက်ကင်ကျွေးတယ်ရှာကျွေးတယ်ဖွေကျွေးတယ်ဒါပြောတယ်ကြည်တရားနာပိဋကကြီးအဲ့ဒါလို့ရှာဖွေလောက်ကင်ကျွေးပြီးတော့လာခဲ့ရသားကလေးကအရွယ်ရောက်လာခဲ့ပြီအရွယ်ရောက်လာတော့ကလေးလေးကကြည်ပြီးတော့သူ့ဖွေမျက်နှာကြည့်လိုက်ဟာဖေးကလှသူ့မေမျက်နှာကြည့်မလေးကြောက်စာကြီးကြောက်စာကြီးရှေ့တော့မေးလို့မကောင်းသေးဘူးဖေးကလှတယ်မေးရရုပ်ဆိုးတယ်အမေကြည့်ပြီးကြောက်နေတယ်မေးမယ်ရှေ့တော့မေးလို့မဖြစ်ဘူးအယုတ်ဆိုးတဲ့မေးကခံချင်မှာမဟုတ်ဘူးဟောသူ့ဖေးနဲ့နှစ်ယောက်ထဲနေကြဖေးတဲ့ဖေးကြတော့လှတယ်ဗျာတဲ့အမေကြတော့ဘာလို့အယုတ်ဆိုးတာဒုံးနဲ့မျက်နှာကြီးကလည်းဘူးတွေဒစ်တိနေတဲ့သွားကြီးကလည်းရှည်ကြီးပဲတဲ့မျက်လုံးကြီးကလည်းလင်းကွင်းကြီးလောက်တဲ့လက်ကွင်းကြီးလောက်ကြောက်စရာကြီးတဲ့ဖေနဲ့မေဘာကြောင့်မတူကြတာတော့အော်သားကလည်းကွယ်ဘယ်တူမရုံးပါရဲ့အဖေကလူသားမေကဘလူးဗျာလူလေးလန့်သလားလန့်တော့ပေါ့ဗျာဘလူးဆိုရင်ကြုတ်ဒီနေရာမနေချင်တော့ဘူးအော်လူလေးရဲ့ဒီနေရာမနေချင်တော့ဒီလိုမပြောနဲ့လေမင်းအမေကမွေးတော့မင်းကအမေသားပဲကို့အမေဘလူးပဲမကိုကလူပဲသားရဲ့ဘလူးပဲဖြစ်စေလူပဲဖြစ်စေတရိစ္ဆာန်ဖြစ်စေဘယ်လိုပုဂ္ဂိုလ်သတ္တဝါပင်ဖြစ်စေကိုမွေးထားတဲ့သားသမီးကိုကိုအမတန်ချစ်ကြပါတဲ့သားရဲ့တာကြောင့်သားရဲ့မင်းဒီလိုမပြောနဲ့နော်ဖေတဲ့ဒီလိုမပြောနဲ့ဆိုပြီးကြုတ်တော့မနေချင်ဘူးဗျာတဲ့ကလေးလေးကအရွယ်ကလေးရလာတော့တရားနာပိဋကကြောက်ဖြာကြီးဖွင့်ပြီးသူ့ဖေပြင်မဲ့ထုတ်ထားသူ့ဖေပြင်မဲ့ထုတ်ထားသူ့မေကပြန်လာဟောဘောင်ကြီးဘာလို့ကွယ်ဘာလို့ပြင်မဲ့ထွက်နေတာတော့အိုးတဲ့ပြင်မဲ့ထွက်နေတာကြောက်ဖြာကြီးပွင့်လို့ထွက်တာလေဟင်ကြောက်ဖြာကြီးဘယ်သူလောက်ဖွင့်တော့မင်းသားဖွင့်ပေးတော့ပါကွယ်လာတောင်းဝင်ပြောင်းဝင်ကြောက်ဖြာကြီးဖွင့်ပြီးတော့လှိုင်ကူထဲပြန်ထက်ခီးထွက်သွားပိတ်နောက်တစ်ခါသားလို့သူကဖွင့်ပြီးဖေပြင်မဲ့ထုတ်ထားပြန်ရောဒီလိုသူ့ဖေပြင်မဲ့ထုတ်ထားတာဖြစ်တော့သားကိုချစ်တဲ့ဘလူးမခမရသည်သားအပေါ်အမြင့်ဒေါသလည်းပါမမထားဘာမှမငင်းမဲချင်းငေါက်ချင်းမရှိမင်းသားဖွင့်တာဆိုတဲ့ကငြိမ့်သွားရှာသည်မိခင်များရဲ့မေတ္တာဟေးငါညီများနှမများအတူယူထားကြစမ်းပါကွမင်းတို့ငါတို့ရဲ့အမေတွေလည်းဒီလိုပဲဟာဒီထဲအဖေလို့သူကဒုတ်ကြီးနဲ့ရိုက်မယ်လို့ရင်တော့ဒုတ်သေးသေးနဲ့လုံတော့ကလေးမတော်တဆရိုးဝနုကျိုးသွားရင်ဒုက္ခအမေကဟဲ့မင်းတို့ငါတို့အမေတွေလည်းဒီလိုပဲဟာအဖေလို့သူရိုက်တော့လေအမေလို့သူကတားခဲ့သည်မိခင်ရဲ့မေတ္တာကွယ်ကြီးမားလွန်းလို့ကြည့်အခုမန်လည်းမမှန်ဘူးငေါက်လည်းမငေါက်ဘူးနောက်တော့တရားနာပိဋကသားလို့သူကဖေတဲ့ဘလူးမရှိတဲ့တော့မနေနဲ့ကျွတ်တို့လူသူပေါ်တဲ့နေရာပြေးကြပါစို့လို့သူ့အမေမရှိကြတဲ့ကြောက်ဖြာကိုဖွင့်ပြီးတော့တရားနာပိဋကကြီးဟောသူ့ဖေကိုထမ်းပြီးတော့တအားပြေးတော့ဘလူးမပြန်လာပြီဟောအေးလှိုင်းကူကြီးပွင့်နေပါဖြစ်လားလူကလေးဟဲ့တာကိုလည်းခေါ်လို့မရမောင်ရဲ့ဘဲကိုပြန်သွားကြလေတဲ့တော့
ဟာမလေးအေးစစ်စစ်စားနေရတာဟုတ်ပါလျက်ကနေဘာများအထူးဆန်းစားခြင်းလို့တော်တန်တောင်းတနဲ့သွားပြီးတော့တစ်သီးများရှာဖွေလေသလားတိဥသိဖို့တွေများရှာဖွေလေသလားတာရဲ့လူလေးမောင်ရဲ့အမေခေါ်နေတာကြားရဲ့လားဟိုကပြေးရှိမကြတော့တရားနာပြိဿဟောအမေလို့သူကနောက်ကနေလိုက်ခြေရခံလိုက်တော့တွေ့မောင်ဘာလို့ထွက်ပြေးတာတော့အိုးမောင်ပြေးတာမဟုတ်ပါဘူးကွယ်တဲ့မင်းသားခိုးပြေးတာတဲ့အိုးဒါကမောင်လိုက်လို့ဖြစ်တဲ့ကိစ္စပါတာလူလေးလာလေးတာရဲ့သွားကြစို့ဆိုပြီးတော့ပြန်ခေါ်သွားပြီးတော့လှိုင်ကူထဲထည့်ပြီးကြောက်ဖြာပေးနောက်တော့သားလို့သူကနည်းနည်းစဉ်းစားမဖြစ်ဘူးဒီတိုင်းတော့နောက်ကလိုက်လာမှာငါအမေရဲ့အာနာပြန့်နှံ့ရာအရက်ကိုငါပိုင်းခြားပြီးသိရင်လွတ်အောင်ပြင်နိုင်တယ်မေးတာကောင်းနည်းနည်းမေ့လောက်တဲ့အချိန်ကြတော့အမေပကတ်လို့မမေရဲ့တဲ့ဟိုမမေတို့ကအသက်ကြီးပါတယ်တဲ့သားတို့ကအသက်ငယ်ပါတယ်တဲ့အကယ်လို့များမမေတို့ကအရင်သေးသွားရင်တဲ့မိဘပစ္စည်းကိုကြံရစ်တဲ့သားသမီးပန်ရိုးထုံးစံမှုအမေမှာဘာပစ္စည်းတွေရှိတော့ခမညာတဲ့ပရိယလေးနဲ့မေးလိုက်တော့လူလေးအမေမှာမင်းတို့လူသားတွေလို့တော့ရွှေတို့ငွေစားတွေမရှိဘူးဘောသားရဲ့ဒါပေမဲ့လို့အမေအပိုင်စားရတဲ့ဟောဒီမြေပြင်ကိုငါသားတတ်မှတ်ပြီးတော့ထားပြီးတော့အဲ့ဒါမိဘရဲ့အမွေနဲ့အမွေသေးငါသားရမှာပေါ့ဒီနေရာထိအောင်ဒီနေရာကဟိုနေရာရောက်အောင်ဒါအမေပိုင်ဆိုင်တဲ့နေရာကွဲ့လို့တရားနာပိဋကအမေခမကသားကိုချစ်တယ်သူ့ရည်ရွယ်ချက်တွေမသိချဘူးပေါ့သူသားရဲ့ရည်ရွယ်ချက်တွေကိုမသိတော့နေရာလေးတွေတတ်မှတ်ပြီးတော့ပြလိုက်အဲ့ဒီချိန်ခါမှာတရားနာပိဋကသားလို့သူကသိပြီးတဲ့အချိန်ကြတော့မှအမေအာနာပြန့်နှံ့ရာသည်ဟောဒီဘက်ကြည့်လိုက်တော့ဒီဘက်မျက်နှာခမ်းဒီနေရာတွေသူပိုင်တယ်မြင့်ဟိုဘက်ရောက်ရင်သူမပိုင်ဘူးကဲအမေမရှိတဲ့အချိန်မှာအဖေကိုထမ်းပြီးလစ်အမေတော်တဲ့ထွက်သွားမှကြောက်ဖြာကြီးဖွင့်သူ့အဖေကိုထမ်းဖေပြေးကြစို့လားတဲ့သားကထမ်းပြီးတအားပြေးလိုက်တာတရားနာပိဋကကြီးမျက်စိရောက်မြစ်ကနေဟိုဘက်ဖြတ်ကူးပြီးတော့မြစ်ဟိုဘက်ကန်းစားအရောက်မှာလိုက်လာပြီအမေလို့သူပြေးသားကြီးအမေလို့သူလိုက်လာပါလားသားတော်မေကိုတနာဟပြန်ခဲ့ကြပါဦးလူကလေးအမေမဘာအပြစ်ရှိတော့သားရဲ့မောင်ရဲ့ပြန်ခဲ့ပါတော့မလေးအယုံဆိုးတယ်ဘလူးမရှိဖို့မချစ်ချင်ကြလို့ပြစ်သွားကြတာနဲ့တူပါရဲ့ပြန်ခဲ့ပါတော့နမရဲ့မင်းကိုမောင်ကြီးမချစ်လို့မဟုတ်ပါဘူးမင်းသားကလည်းလူမမဲခလေးဆိုတော့တယောက်တည်းသူ့သွားခြင်းညာပြေးသွားလို့ဘယ်မှာတော်ပါမတော့သားအလိုးလိုက်ပြီးတော့မောင်လိုက်ရပါလေကွယ်နှမရဲ့ဒါပေမဲ့လို့သားရဲ့မင်းကြောင့်မင်းအဖေကဒီလိုလိုက်ရတယ်ဆိုနေတာငါသားပြန်လာရင်မင်းအဖေပါမှာပါပဲလူကလေးမင်းအကြောင်းပြုတ်ပြီးတော့အမေတို့ချစ်ချင်းကိုသားလို့သူမခွင်ပါလေနဲ့ပြန်ခဲ့ပါတော့မင်းပြန်လာရင်မင်းအဖေပါမှာပဲမေခမရကဘလူကျွတ်တို့ကလူသားတော့ကျွတ်တို့နောက်ကိုမလိုက်လေနဲ့ပြောလိုက်တာကွယ်ရဆက်ကြီးပြောရပါပဲရဲ့လူလေးမင်းကိုအမေကိုလလွယ်ပြီးတော့ဆဲလာဖွာလာခဲ့တဲ့အမေပါသားရဲ့အမေကိုကြုတ်ချစ်တော့ချစ်တယ်ဗျာခမရမင်းကြီးကြုတ်ကြရမကြည့်ချင်ဘူးလူလေးရဲ့အမေတို့ဘဝဇာတိကိုကဒီရုပ်တူရည်မှုပါသားရဲ့ဒီရုပ်တူရည်မှုပါသားရဲ့အမေကိုမျက်နှာကြည့်မကြည့်ချင်တာနဲ့ငါသားဒီလိုပြစ်သွားရသလားမင်းတို့သားဖက်လျော်ဝရှိအမေသိရမှာပါသားရဲ့ပြန်ခဲ့ကြပါတော့သားတို့ရဲ့အမေဒုက္ခဖြစ်မဲ့မိခင်ကြီးမို့လို့ငါသားတို့အမေကိုပြစ်မထားခဲ့ပါနဲ့ငါသားတို့ပြန်ခဲ့ကြပါတော့မောင်ရဲ့ကိုသားလေးချောမပြီးတော့ပြောပါဦးပြန်ခဲ့ကြပါတော့ခက်တဲ့ကွယ်မင်းသနာလို့မောင်းပြန်ခြင်းတော့လက်သားလို့သူကလိုက်မှာမဟုတ်ဘူးဟ
မလေးတော်ပြန်ရင်လိုက်ပါပါတော့ပြောမေမေမလိုက်ဘူးဟေးရက်စလိုက်တာတာရဲ့ဆက်ကြီးပြောရပါပဲရဲ့ငါသားကိုကိုလာလွယ်ဆယ်လာဖွာပြီးတော့နှုတ်ချိုတိုက်ကျွေးပြီးအမေမွေးခဲ့တယ်လေမလေးခုတော့ပြေးလိုက်ကြတာလိုက်လေဝေးလေပါလားလိုက်လေဝေးလေပြေးကြတာတွေမမိနိုင်တော့ပဲသားတော်မြေကြီးချလို့လေအမေပဲလို့နီးနေပါလိုက်နိုင်ပါဘူးလိုက်လေဝေးလေပြေးကြတာတွေမမိနိုင်တော့ပဲပြန်နေခြင်းပဲအမေကိုတနာရင်နောက်ဖက်နှစ်ယောက်လုံးပြန်ခဲ့ပါလားမသွေထားကြတာတပောင်းမဲ့မလေးအသေးတွေကျွမ်းလို့လွမ်းမိုးတွေလဲဆွေကနေရောဒီတလုံးတော့မကြက်ဖဲနဲ့ရနော်အေးမစိုးဘူးဟဲ့ပြီးတော့ဗါတဲ့ဩပြန်လာလေအမေဆောင်လို့မျောနေဘလူးမကိုပြေးထားလို့ထွမသွားပါနဲ့လေအကြောင်းကံမကောင်းပြန်လာကလေးလင်းနဲ့သားကရှောင်ခွာပဲတကယ်ပင်တွေးလို့မအေးလို့လေအဆွေတခံပူနေပါရဲ့မေတန်တရားဝတ်နှောင်ရဲ့ဘယ်ခံရငြိမ်နိုင်မှာပြေးရှောင်းကပုံလို့တန်ရောစင်တွေတကယ်မယုံနိုင်မေသားတော်မင်းတို့တန်ရောစင်ကြီးကိုဘယ်လိုမှယုံပြီးတော့မဖြတ်နိုင်ပါဘူးသားရဲ့အမေသားကြီးကွဲတော့မှာပဲသားရဲ့ဘလူမကြီးဆိုပြီးတော့ငါသားမုံသွားပြီထမရဲ့မမုံမနဲ့သားရဲ့မင်းတို့သားဖားကိုအမေကိုယ်တိုင်ရှားပြီးတော့ကြွေးခဲ့တယ်ဟမ်ဝလေးဟောဒီတောင်းပြင်းလွတ်တဲ့ခွေးမကြီးလို့အမေကိုထားခဲ့ကြတော့မှလားသားရဲ့မထားခဲ့ပါနဲ့သားရဲ့လို့မင်းအမေငါတဲ့မှာကိုင်ဆွဲကလည်းပြည်တယ်မောင်ရဲ့ပြန်လှဲ့ကမလာတော့ရင်ဖြင့်မင်းကိုလေအမေလေးပညာပေးလိုက်မလေပြည်သားကြီးဘာပေးမှာလဲတော့ပညာပေးမယ်သားရဲ့အမေကိုမသနာဆုံးကသားတို့သွားကြပါတော့ဒါပေမဲ့လို့လူမမဲသားလေးပညာမရှိလို့ရှိရင်ငါသားကြီးလူဘဝအဆင်တန်းနှိမ့်ပြီးတော့စောက်နေအတွက်အခက်ကြုံလိမ့်မယ်သားရဲ့ငါသားကိုအမေပညာပေးလိုက်မယ်ဟောဒီစိတ်နာမဏိမန္တန်ကိုငါသားကြီးယူသွားပါတော့သားရဲ့မြစ်တစ်ဖက်ကားနေပြီးတော့အမေသင်တဲ့ပညာကိုငါသားကြီးရအောင်ယူသွားပါတော့အမေပေးလိုက်မကွယ်လို့သမ္မုံရွှေသွေးအမေသင်ပေးလိုက်မလေတရနဲ့တူနဲ့တက်အမဒီတိုင်းသွားမှာကိုဗျဟောပါတာပြောပါတယ်သမ္မုံရွှေသွေးအမေသင်ပေးလိုက်မလေမောင်မချစ်ပေမဲ့အမေရဲ့မေတ္တာရဲ့ကြီးမားပါပဲကြီးမားပါပဲသားရဲ့မင်းမချစ်ပေမဲ့လို့အမေမေတ္တာကြီးမားလို့ပညာသင်ပေးလိုက်မယ်သားရဲ့ငါသားကြီးမုန်းပေမဲ့အမေမမုန်းပါဘူးမင်းအဖေအမေကိုချစ်ပေမဲ့လို့မင်းကကပ်ပြီးဇိုထမ်းခေါ်နေလို့အားကလေးမြစ်ကိုကူးပြီးတော့ဟောဒီပဲလောက်မပြန်လာတော့ဘူးတဲ့သားရဲ့ငါသားတို့မရှိရင်လည်းအမေသက်ရှိမှမဟုတ်ပါဘူးဟောဒီပဲလူမကြီးရင်ကွဲပြီးတော့သိရမှာပါသားရဲ့နားထောင်သားရဲ့အမေသင်ပေးလိုက်မကွယ်သမ္မုံရွှေသွေးအမေသင်ပေးလိုက်မလေမောင်မချစ်ပေမဲ့အမေရဲ့မေတ္တာရဲ့ကြီးမားပါပဲကြီးမားပါပဲ12နှစ်အထက်ကခိုးသူချေရငါတွေရှာလို့တွေ့နိုင်မယ်ပစ္စည်းဥစ္စာအမှန်မကွာရတော့မလေးအာ12နှစ်အထက်ကပျောက်ဆုံးတဲ့တခိုးထားတဲ့ပစ္စည်းတွေကိုငါသားကြီးခြေရခံလိုက်နိုင်တဲ့ပညာအမေသင်ပေးလိုက်မယ်ယူသွားတော့သားရဲ့ဆိုတော့သားလို့သူကဒူးလေးထောက်လက်အုပ်ကလေးချီမမေ
ဟုတ်ကဲ့ချင်းတော်ကိုသင်ပေးပါမေမေရဲ့မေမေဘလူးနဲ့လူသားအတူနေဖို့ကျုပ်လေညာတိုင်းအိမ်မပြောဘူးမေရဲ့အမေကိုချစ်တော့ချစ်တယ်ဒါပေမဲ့ကျုပ်ကြောက်တယ်အမေရဲ့ဒါကြောင့်ကျုပ်မနေခြင်းဘူးအမေထံကပညာကိုပေးမယ်ဆိုရင်တာရိုးသေးကတော့ပြီးတော့နာယူပါမယ်အမေလို့သူကနေပြီးတော့စိန်နာမဏိမန္တန်လေးပေးလို့ဒီမန္တန်လေးယူသွားပြီးတော့လေမန္တန်လေးဆိုတော့လေခမည်းတော်ကခြေရာကိုသိနိုင်တဲ့မန္တန်လိုခြင်းမှာပဲလိုခြင်းပေမဲ့လည်းကြမ်းကန်တဲ့ကမန္တန်လို့သာပါတယ်အဲ့ဒီမန္တန်ကဘာမှမပါတော့ခမည်းတော်လည်းပြောပြလို့မဖြစ်ဘူးပြောပြလို့မဖြစ်ယုံတယ်မကဘူးကြမ်းကန်တဲ့မြအဲ့ဒီမန္တန်ပိုင်ကျုပ်ကအရင်ယူမှာဟုတ်တယ်စိန်နာမဏိမန္တန်နဲ့ဗျခြေရာကိုမြင်နိုင်တဲ့မန္တန်ပဲပေးလိုက်အဲ့ဒါလို့ပေးလိုက်တော့တလို့သူခမည်းကဒူးလေးထောက်လက်အုပ်ကလေးချီလို့မေမေကျုပ်မှတ်ပါတယ်ခမည်းကျုပ်ယူသွားမဲ့ခမည်းနဲ့ဒူးကလေးထောက်လက်အုပ်ချီပြီးတော့ပညာကိုအရသင်လိုက်တော့ပညာလဲတတ်ရောမှတ်မိဗလားကွဟုတ်ကဲ့မေမေကျွန်တော်မှတ်မိပြီခမည်းအမေလို့ရှိရင်သွားကြပါတော့အမေကိုပြစ်ထားခဲ့ကြပါတော့ဟောဒီဘလူးမကြီးလူသားနဲ့မတူကြဘူးရဲ့လို့အယုတ်ဆိုးတဲ့အမေကိုငါသားမကြည့်ခြင်းဘူးအဘလေးခုတော်မွေးကျေးဇူးတွေငါသားကြီးမဆက်လို့ပြစ်သွားပေမဲ့လို့မင်းကိုအမေချစ်လျက်ပါသားရဲ့သွားကြတော့ငါသားတို့သွားရင်အမေနေရတော့ပါဘူးရဲ့လို့ရှင်းပုတ်ဝေးအခြေမလားသေရမဲ့မှာအမေကတော့သေရမှာပါပဲမလေးနှစ်ယောက်စလုံးမရှိရင်ဟောဒီအသက်ကြီးကွဲရတော့မှာပါသားရဲ့ရှင်းပုတ်ဝေးအခြေမလားသေရမဲ့မှာအခြေမကြတဲ့ဘလူခန္ဓာမှာအခြေမကြတဲ့ဘလူခန္ဓာမှာအထူးဆရာသေးပဲသားရဲ့အမေဆရာကတော့သေဖို့ရပဲရှိပါတယ်သားရဲ့ဒီဘဝငါသားတို့ယခုလိုမုန်းကြတဲ့ဝတ္တရားတွေဒီဘဝမှာဆုံးမစေတော့လို့အမေဆူတောင်းမယ်သားရဲ့အခြေမကြတဲ့ဘလူခန္ဓာမှာအခြေမကြတဲ့ဘလူခန္ဓာမှာအထူးဆရာသေးပဲဒီဘဝဝတ်သုံးများအမေခံစားရတဲ့ဝတ္တရားတွေဒီဘဝနောက်ဆုံးဖြစ်ပါစေတော့ဒီဘဝဝတ်သုံးများဒီဘဝဝတ်သုံးများလွတ်ဆုံးစေရဆူတောင်းပါရဲ့လေအမတေးပြီဘလူးမရင်ကွဲသေးတာပြည်သားကြီးဘယ်လိုဖြစ်သေးတာတော့ရင်ကွဲသေးတာဆိုလို့နှစ်ချမ်းကြီးကွဲသွားတာမဟုတ်ဘူးအသေးနှလုံးတွေဖယိုဖယဲကိုယ်ကာယဖြစ်ပြီးတော့သေသွားရှာတာဟောဖေတာမမေလဲသွားပြီဗျမမေလဲသွားပြီဖေရဲ့လဲမှာပေါ့ကွာမင်းကအမေမတနာတဲ့ကောင်ကိုဖေရဲ့မတနာလို့မဟုတ်ဘူး तू ကဘလူးမခမကျွတ်တို့ကလူသားဘာဖြစ်တုံးကွဲဘလူးမနဲ့လူသားအတူနေကြလို့မင်းတယောက်တောင်ရလာပြီပဲဟမလေးသံရောစင်းသမှုရဘလူးဖြစ်ဖြစ်လူဖြစ်ဖြစ်ရှိကြသိပါလေရကနေသားရဲ့ခုတော့မင်းအကြောင်းပြုပြီးမင်းအမေလဲသွားပြီကွယ်သေပွဲမဝင်လို့အသက်ရှင်ရင်မင်းအမေစိတ်ချမ်းသာအောင်အရင်နေရပြန်လိုက်ရအောင်နော်ဟုတ်ကဲ့ဖေမေဖေတဲ့ပညာတွေလည်းကြုတ်တတ်ပြီးအမေကိုလည်းတနာတယ်သွားကြည့်ကြပါစို့အနန္တရောက်ဟောမမေမလေးခေါ်လို့မရတော့ဘူးအမေတားခေါ်နေထူပါအောင်တော့လားအမလေးဖေအမေမရှိတော့ဘူးထင်ရဲ့နှမအိုးရုပ်ဆိုးတယ်ဘလူးမကြီးရဲ့
Amali, you saw me, me a bonga, Tayosi, you fellow look me to Payava Mado. Namay, Tanaka legend, Dali Koni, the Tuba Unola. Nalu do Kanyagale, a me, Nana Pagali Alu. Meme, Tago Kulu like Bado. Now a beauty go, chap, Pido, Gato, about Kanya. To be. Amigo, mi dinyo bida judo luya gudwaya bazo. Da. O, pero ayinire niya. Me amigo tariya luan sote anine. Ludu pore niya matwa ne ro kwa. Tima be ni ja bazo. Ne jimbu chano amigo matana lo mohu. Ame chano apo tanare, ame chano apo chite, ame chano apo mitashi lo di pinyare tempe like bi. Kurale, Tibinyari Takama, Amea Chichimitari, Junale Lalo, Memeli Langu Pia, Ame the Diarane, Josama when aim a pure, Ame a ball runners in a juke Mave, Yada Peve, Ludu need a Ludore with Wadawazo, Kaikwe, Sipi Lepia, Kaikan Wajazo. Pelumaji, ni kebi do. Somi mapu. Namae ni kebi do atamuki pelumaji ato ta apa toa bilo. Ha, ta pa na yau thwet la ke shui nan do yau do. Nan do wa ga yat. Chi ya ko lai ma de tu nge tayau yau ni de lo. Yao ne de lo Payin taro utin pijava Payin at lang kore Hey, everything a koge Hey, amao Paya, mimba pinya dat Paya jano myoji Sanan ni teka Ko doare, piao song doare, pisi ku cheya kampido ya ao like nine de pan nine de. The ko sha nine pinya shiva pya, cheya lima wa pya. Eh, tabi ngata me kazado. Malaba pya, pya jeno myoji di, taminya ne kaza nai ma pya. Tane ko ngwe ta thang pe ma kaza nai ma ba pya. Pye da tane ba law de Tane ta thau ne ma khaza nai me so ro shin maye nga kaung bi me tane ta thau pe me khaza bi do lo shwe nan no khaw tha lai Paro hei Puna ji ajan takku phit la Bane do bayin min dara ji Paro hei Puna ji Padaro U tin yin Man la ba phaya ti tanga tane ta thau pe ya da ma ne bu phaya Mane era melo la mea dulo pinya dalo. Hey, cheya go jibi do sanan ni theka pisi de ko ya aung yu nai nge kwa. Malaba ko ro ji tu cheya khan pi do yu pe de pisi ba takku tapya ka ya the lu do. Ha, ma ya the be khai ma khai de be ne. Era let twit san ya me. Let twit san ya me ko ro ji. Eh, ne ong kwet let twit san na tha ro. Di kaisa Ba do pisi ma san ne kwa Hey, Paro hei Puna phaya Min ne nga ne na yauk the thi ba si Shwe nan do yarana dai ka pisi de ko min ne nga ne ko dai khong Shin ma yin Tu pisi tu khong lo de Che ya ne ta kho sha khai nyan La min ne nga ne na yauk the twa kho Kho pi do le tu ma thi aung The need the phone up in qua cheya canina, Miji was a canine dome of Popa, going cheya, do Venelu Camaro. La! What are you? Payana Pro hit time and be your Narega, your Nari to Jernari Tobi Diana be the Pieta Tete. A Pietaga Nebido Diana be the me in the gas Ligane Tombi Pianse. Ligane Tombi me in the cover with the kind of only one pack. Now Liga Piantau Liga Piantau Diana be the directed there. Right at the bio a pin best here. A BMS simply to Tayasi in a tingo gua. Tayasi in a tingo gun is Liga Tom. Liga Tom be on Nanduin Yaw.
နန်းတွင်ကနေရေကန်သွားရေကန်3-4ပါးပတ်ရေကန်အတွင်းမှာဆင်းပြီးတော့တရားနာပြည်သားလှေကားတွေနဲ့ထောင်တဲဆင်းဝင်လှဲပတ်ထောင်တဲဆင်းဝင်လှဲပတ်ပြီးတော့ရေကန်တဲ့မသိအောင်ဆိုပြီးတော့ပစ္စည်းတွေဖုံးထားကြထားပြီးတော့ယရနာတွေကလူတွေဘယင်ကအသိမှပေးထားတော့မှန်လားပါဗျာယရနာတိုက်သခိုးဖောက်ကြောင်းပါဗျာဟဲ့မင်းကြီးများဗျာယရနာတိုက်သခိုးဖောက်တဲ့ကွမှန်လားဗျာဒီသခိုးရောက်ရှာဖို့အရေးကြီးနေပါပြီဗျာမပူနဲ့ငါခစားနေတယ်တနေ့အသဗျာ1000စားလုပ်နေတဲ့ဗရကုတလမန္နဝဆိုတာရှိတယ်ရှေ့တော်သွေးစီရောက်ရောဗရကုတလရှေ့တော်ရောက်မှန်လားပါဗျာရှေ့တော်ရောက်ကြောင်းပါဗျာဗရကုတလမန္နဝဗျာရှေ့တော်ရောက်ပါဗျာရှေ့တော်ရောက်တော့အမိန်တော်မှတ်မယ်ကွမင်းသိအောင်ငါဘယင်ဤယရနာတိုက်ထဲမှာများစွာသောယရနာတွေကိုသခိုးခိုးပြီးတော့ဘယ်မှာထွက်သွားတယ်ဆိုတာမသိဘယ်မှာလိုက်ရှာရမယ်ဆိုတာမသိလို့12နှစ်ထက်ကခိုးရပါပစ္စည်းတွေကိုခြေရာခံပြီးဖမ်းနိုင်တယ်ဆိုတဲ့မင်းအလှဲ့ကြလာပြီဘယ်လိုလုပ်မလဲမှန်လားပါဗျာဘုရားကျွန်တော်မျိုးကြီးတာဝန်ရှိပါသည်ဗျာတို့ပါတော့လေဘယင်ပိုက်ဆိုင်တဲ့ယရနာတိုက်ထဲကပစ္စည်းတွေကိုခိုးခြင်းသည်အဆောင်အကျက်တည်မြန်မထားလို့လားဗျာထားရဖို့ကွယ်ဆောင်ကြတယ်ဆိုတာနေရောညရောတော့မအိပ်ဖဲပဲနေနိုင်မှာမလို့သူတို့အိတ်တုံးအလစ်ခိုးသွားတာနဲ့တူပါရဲ့မှန်လားပါဗျာမှန်လားပါဗျာကျွန်တော်မျိုးကြီးတာဝန်ထားတော်မူပါဗျာထားတော်မူပါဆိုပြီးတော့ရှောက်ကြည့်လိုက်ခြေရာခံပြီးရှောက်လိုက်ဟာပြတ်တတ်ကနေဆင်းမင်းအိမ်တကားကို3ပေါက်လောက်သွား3ပေါက်သွားပြီးတော့လှေကားထောင်ပြီးတော့တဲတတိုင်းအထက်ရောက်တတိုင်းအထက်ကနေအပြင်ဘက်ထွက်နောက်တရားစီရင်နဲ့တင်းခုတ်သွားကြည့်လှေကားထောင်နန်းတွင်ရောက်ရေကန်ဆင်းရေကန်3-5ပါးလက်စသတ်တော့ရေကန်နဲ့ထားပြီးဒီပြတ်သက်ပြန်တဲ့သွားတာပါလားပြီးရောပိဿမြေကြီးပေါ်ကခြေရတယ်မဟုတ်ဘူးကောင်းငင်ကခြေရပါခံနိုင်တာအဲ့ဒီလိုလဲသိရောဒီပစ္စည်းခိုးခြင်းသည်ရွှေနန်းတော်အပြင်ဘက်ကလာမခိုးရွှေနန်းတော်တွင်မှဘယင်မင်းတရနဲ့ပရောဟိတ်ပုံနာရဲ့ခြေရာတွေပါလားပြီးပင်တင်ညာတော်လဲကလေးကအလေးသို့သမင်းခါယောက်ျားကန္နာသပင်ဟောရှေ့တော့ကသူတော်ကောင်းတွေဆိုစဉ်စကားရှိကြဒီကိစ္စဘယင်မင်းတရနဲ့ပုံနာလို့ဗျငါကသွားပြီးသတော်ဥတင်လိုက်ပါကငါငွေ1000ပေးလို့ငါအားကိုးရဖြစ်သောဘယင်သည်ငါအားဘေးဖြစ်အောင်ဒုက္ခပေးတော့မှာပါလားကယောတို့တော်လည်းတော်ဥတင်မှာဖြစ်မှန်လားပါဗျာမှန်လားပါဗျာပရကုသလမန္နဝဗျာဘယ်လိုလဲဟိပစ္စည်းသခိုးတွေတွေ့ရယရနာတွေခိုးသွားတာတွေ့ရလားကွမှန်လားပါဗျာယရနာတွေတွေ့ကြောင်းပါဗျာဘယ်ကတွေ့တော့ဟိယရနာတွေရေခံတွေကတွေ့ပါဗျာပရကုသလပစ္စည်းတွေကိုတွေ့ချင်းကိစ္စမင်းရေခံကိုတည်သလားမဟုတ်ပါဗျာခြေရာတွေကအဆင်းအတက်တွေနဲ့အလွန်များများလှပါဗျာဘယ်လိုများရလဲကွမှန်လားပါဗျာဟောဒီရွှေနန်းတော်ပြတ်သက်ကနေပြီးတော့မင်းအိမ်တကားကို3-5ဆင်းပါဗျာ3-5ဆင်းလေကားထောင်ပြီးတော့တရရဲ့ပြင်ဘက်သူထွက်ပါဗျာတတိုင်းအပြင်ဘက်ကနေပြီးတရားစီရင်တဲ့တင်းကုတ်တရားစီရင်တဲ့တင်းကုတ်ကနေပြီးတော့လှေကားထောင်တဲ့ပြီးတော့နန်းတွင်းရောက်နန်းတွင်းကနေရေကန်3-5ပါရေကန်တွင်းထားပြီးတော့မှမှန်လားပါဗျာသူတို့ရဲ့ခြေရာကဟောဒီပြတ်တတ်သူပဲပြန်ရောက်ပါဗျာပစ္စည်းတွေဒီမှာရှူစားတော်မူပါဗျာပရကုသလပစ္စည်းတော့ရပြီကွာတခိုးလို့ချင်း
မှန်လားပါဗျာပျောက်ဆုံးတဲ့ယရနာကြီးရရင်ဖြင့်တခိုးပြီးဘယင်မင်းတရားကြီးအပြန်ရလို့ဘာအကျိုးရှိမှလဲဗျာအကျိုးရှိမရှိရှိกว่าအဲ့ဒီတခိုးငါသိခြင်းမှန်လားပါဗျာမသိခြင်းမှလည်းတခိုးမရလို့အကျိုးမရှိတာကိုဘုရားကျွန်တော်မျိုးကြီးသရောဥတင်ပါမယ်ဗျာယေနာသိမ့်သံတိဒုက္ခိတံယေနာသိမ့်သံတိအတုရာအစရှိတဲ့ဂါထာလေးရွတ်ပြီးတော့မှန်လားပါဗျာလောကရှိနေကြတော့တတ္တဝါတွေမှာထမင်းအသက်9ရက်ရေအသက်1ရက်ဆိုခြင်းအပြင်ရေသည်အားကိုးရာလူတွေမှာဖြစ်ကြပါတော့လေပါတလိညီသောစောင်းသမားသည်စောင်းကိုလေပင်မှချီ၍မရနဲ့တကွရေထဲသို့ဆင်းပြီးကူးကြသောအခါစောင်းပေါက်ထဲကရေဝင်၍လူတွေရဲ့အာကိုရာဖြစ်သောရေသည်လူတွေရဲ့သေဆုံးရာဘေးဖြစ်ခဲ့ပါတော့သည်ဗျာဒီဥရာတုံဆောင်းတာကိုသိသဖြင့်တခိုးကိုအသင်မင်းကြီးသိတော်မူပါလောသိတော်မူပါလောပိဿကြီးနားထောင်တော့သူပြောတဲ့ဥရာယုံလေးတွေပုံဝတ္ထုလေးတွေရေဒီလူတွေရဲ့အာကိုရာဖြစ်တဲ့ကဲ့သို့တဲ့အကိုရဖြစ်တယ်လို့ပဲလူတွေရဲ့ဘေးဖြစ်ပြီးတော့ရေကြောင့်လဲလူတွေသေဆုံးခဲ့ပါတယ်ဗျာတဲ့သူဆိုနေတာကတိုင်းပြည်အုပ်ချုပ်သောဘုရင်ဒီလူတွေရဲ့အကိုရဖြစ်တော်လဲထိုတိုင်းပြည်အုပ်ချုပ်သောဘုရင်ကြောင့်လဲလူတွေမှာဒုက္ခဖြစ်တတ်ပါတယ်တခိုးမပြခြင်းဘူးလို့ဆိုတာဗျိတ္တကြီးဟဲ့မင်းပြောတဲ့စကားတွေငါသဘောမပေါက်နားမလဲဘူးတခိုးတာရအောင်ဖမ်းပေးမှန်လားပါဗျာထပ်ပြီးတော့တော်ဦးတင်မယထာဘိဇာနိရုဟန္တိတတ္တာပဋ္ဌယတိဋ္ဌိတာမှန်လားပါတော်ဦးတင်မမယ်ဗျာတဲ့ဘုရားကျွန်တော်မျိုးကြီးသည်တော်ဦးတင်မဲ့ကိစ္စဘယင်ဒီပညာညာနဲ့ဆင်ခြင်ရင်သိပါလိမ့်မယ်ဗျာဟဲ့ပြောစားမြေကြီးသည်လူတွေရဲ့ယတ္တိယပါဗျာအယတ္တရားဘောကမြေကြီးမရှိလူတွေပဲနေဖြစ်လိမ့်လူတွေပဲနေဖြစ်လိမ့်မလဲမှန်လားပါဗျာမြေကြီးသည်လူတွေရဲ့အာကိုးရာယတ္တရားဖြစ်ပါဗျာအိုဒိန်ဒီတယောက်ဒီမြေကြီးကိုမြေညက်နဲ့နဲပြီးတော့အိုးလုတ်ဖုတ်၍ရောက်မြေကြီးထဲမှာတွင်းတူးပြီးတော့သူ့အလိုရှိတဲ့မြေနဲ့အလုတ်လုတ်ခဲ့ပါဗျာမြေကြီးသည်သူ့အာကိုးရာအသက်မွေးကြောင့်ဖြစ်ခဲ့ပါဗျာတို့ပါတော့လေသူတူးထားတဲ့လှိုင်တွင်းတဲ့သူဝင်နေကြမိုးကြီးသီးထန်စွာရွာသဖြင့်၎င်းတွင်းကြီးတဲ့သူရေတွေကျပြီးမြေပြိုပိလို့သူအာကိုးရာဖြစ်သောမြေသည်သူရဲ့အသက်သေးစရာဘေးဖြစ်ရပါတော့သည်ဗျာတို့ဖြစ်သည့်အတွက်ဒီသခိုးကိုလည်းပဲအရှင်မင်းကြီးဒီစကားကြားရင်သီနာလဲတော်မူပါတော့ဗျာဟေးမသိဘူးကွာမနာမလဲဘူးတခိုးတော့မင်းငါတွေ့အောင်ရှာပေးမှန်လားပါဗျာတခိုးနဲ့ဘာအကျိုးရှိမှလဲဗျအကျိုးရှိမရှိကွာငါတခိုးမိရင်ဟေးငါတခိုးမိတဲ့ကျင်နဲ့ပြငါကိုတခိုးမှန်လားပါဗျာရှေ့ဆက်ပြီးတော့ရွှေသားဆင်တော်မူပါဗျာယေနာဗတ္တနိပိစန္တိတိတံယေနဝိဟညတိမှန်လားပါဗျာမိသည်လူတွေရဲ့အာကိုရာဖြစ်ပါဗျာသမင်းချစ်သောခါမီးနဲ့ဟင်းချစ်သောခါမီးနဲ့အချမ်းအေးကိုဖြောက်သောခါမီးထဲလှုံမိသည်လူတွေရဲ့အာကိုရာပင်ဖြစ်ပါတော့လေမှန်လားပါဗျာတဲ့အိမ်တအိမ်ကိုမီးလောင်သောခါမိအထုပ်ပစ္စည်းကျန်းနေတာကိုသွားယူတော့အဲ့ဒီမီးလောင်၍သေဘေးသို့ရောက်ခဲ့ရပါဗျာမိဒီလူတွေရဲ့အကိုရပင်ဖြစ်တော်လဲတနေ့ကြတော့ဒီမိဒီဘေးဖြစ်ပြီးတော့သေစရာအကြောင်းတစ်ခုရလာပါသည်ဗျာအသင်မင်းကြီးဒီတကားကိုတခါတည်းတော်ဥတင်သောအဖင်သိနာလေတော်မူပါဗျာဟေးမသိဘူးကွာတခေါ်တာငါမိရလိုချင်တယ်ဘယင်နဲ့ပုံနာလက်ညှိုးထိုးမပြရဲလို့တခိုးဟာဘယင်မင်းတရားကြီးနဲ့ဟောဒီပုံနာကြီးပါလို့ပြောမကောင်းလို့ဥဒရာယုံလေးတွေဆောင်းပြငါတခိုးတာလိုချင်တယ်ကွာ
မင်းကြီးပစ္စည်းရရင်တော်ရောပေါ်သခိုးပါအကျိုးရှိမှလဲရှိမရှိငါလိုချင်တယ်မှန်လားပါဗျာသတော်ဦးတင်ပါမယ်ဗျာယေနဗတ္တေနယပင်တိပုထုဗျမနခတ္တိယမှန်လားပါဗျာတဲ့လူတွေစအပ်သောထမင်းသည်လူသားတွေမှာပုထုစဉ်မှန်သမျှပုံနာတွေမင်းမျိုးတွေသူကျွဲတွေတထေတွေတတောင်းစားတွေဘယ်လိုပင်ထမင်းသည်တပ်ပိတ္တအာဟာရထီတိကလူတွေအသက်ရှိအောင်ပြုတ်နိုင်တော်လဲတနေ့ကြတော့ထမင်းအစားလွန်၍ဘေးဖြစ်ပြီးတော့သေတာရှိပါဗျာထမင်းဒီလူတွေအသက်ရှင်ရဖြစ်တော့လဲထမင်းညောင်လူတွေသေကြဘူးပါဗျာအသိမင်းကြီးဘုရားကျွန်တော်မျိုးကြီးပြောတော့ဥပမာကိုဆောင်ပြတာပညာဉာဏ်နဲ့ကြည်ပါကသိနိုင်ပါတယ်ဗျာဟေးတည်ဘူးကွာတခေါ်လာလို့ခြင်းတယ်အတော်ခက်နေပြီပြိဿကြီးအဲ့ဒီတော့မှဟိုကဂိမာနပစ္စည်းမေမသေးဝါဒမိတ်ဆန္တိပြန်ပြောမှန်လားပါဗျာတဲ့ဆောင်းအကုံຫນွေအကူမှာဆောင်းအကုံຫນွေအကူပြေးတာဆောင်းပြီးຫນွေဟုတ်ရဲ့ဆောင်းအကုံຫນွေအကူမှာမိမိတို့လိုအပ်တဲ့လေကိုအလိုရှိကြတော့လေထိုလေဖြတ်၍လေလူသားတွေသိတတ်ပါတယ်ဗျာပြေးတာကြီးလေဖြတ်ရင်လူတွေမသိဘူးလားသိပါတယ်ဗျာဒါကြောင့်လေတွေလူတွေရဲ့အာကိုရပဲဖြစ်တော့လေတနေ့ကြတော့ဒီလေကြောင့်ပဲသိခဲ့ပါတယ်ဗျာဒီဥပမာဆောင်ပြတော့သိတော်မူပါဗျာမသိဘူးကွာခေါ်ဖောက်ပြီလို့ပြောနေမင်းတဲ့မပြောချင်လို့မှန်လားပါဗျာထပ်ပြီးတော့သတော်ဦးတင်မထပ်ပြီးတော့သတော်ဦးတင်မမယ်ဗျာလို့ပြန်ပြီးတော့သတော်ဦးတင်ယနိတိတာဇဂရီရုခံသွားရအကိံပမုတ်စတိမှန်လားပါဗျာတဲ့တစ်ပင်ကိုမှီ၍အသီးအပွင့်အရသာရှိတာတွေကိုစားပြီးတော့တစ်ပင်ဒီလူတွေအတွက်လဲတန်ဖိုးရှိ၎င်းနောက်တစ်ပင်ပေါ်မှာနေသောတစ်တပင်ကောင်းတော့ငှက်တောင်းခိုဆိုတဲ့စကားကဲ့သို့တစ်ပင်ဒီသူတို့ရဲ့အကိုရပင်ဖြစ်ကြတော့လေတစ်ခိုင်းခြင်းຫນွေအခါမှာပုတ်၍မိထတောက်ပြီးလောင်သောအခါမှာတစ်ပင်မော်ရှိသောငှက်သည်ထုံပြီးရောက်သေဆုံးခဲ့ရထိုတစ်ပင်ကြောင့်ပဲလျင်သေဆုံးခဲ့ရပါဗျာဒါကြောင့်တစ်ပင်သည်ငှက်များဤမိခိုရဖြစ်တော်လဲမိခိုရဖြစ်သောတစ်ပင်ကြောင့်ပင်လျင်သေခဲ့ရပါဗျာအသေးမင်းကြီးသိပါလောမသိဘူးကွာတခေါဖမ်းပေးလို့ပြောနေဘယ်လိုမှပြောလို့မရမှန်လားပါဗျာထပ်ပြီးတော့သတော်ဦးတင်ပါမယ်ဗျာဘုရားကျွန်တော်မျိုးကြီးဒီတကားဆောင်းသောဥပမာကိုနားလည်အောင်ထောင်တော်မူပါဗျာရှေးတုန်းကလင်မယား2ယောက်ရှိပါဗျာလင်မယား2ယောက်မှာ2ယောက်စလုံးအမေပဲရှိကြတယ်အဖေမရှိကြပါဗျာမယားလို့သူသည်ရောက်ခမရဲ့အပေါ်မှာအစကချစ်တော်လဲနောက်ကြတော့သားသမီးတွေများလာတော့ခါအလုံးမလုံးနိုင်မဲနဲ့အစာကျွေးရသည်ကိုမတထားပါတော့ကြောင့်မောင်ရဲ့မောင်အမေကဒီလိုပြောတယ်ဒီလိုဆိုတယ်ဒီလိုဆူတယ်အမြဲတမ်းတိုင်တန်းတော်လဲလင်ကနားမထောင်သဖြင့်ခက်တယ်ကွယ်အမေကိုအပြစ်မထားပါနဲ့အပြစ်မထားပါနဲ့ဆိုရင်ဖြင့်တော့အမေကိုချစ်ရင်တော့အမေနဲ့နေတော့အမေကိုချစ်လို့ရှိရင်ဖြင့်ကျုပ်ကိုခွာကျုပ်ချစ်ရင်တော့အမေကိုလေဒီတိုင်းမထားနဲ့တတ်ပစ်ပါတော့အတော်ဆိုးတဲ့ချွေးမတတ်ပစ်ပါတော့ဆိုတော့ကဲကောင်းပါပြီကွယ်မင်းတော့မပြစ်ပြရစီနဲ့ငါအမေကဘယ်နေတော့ဟိုတော့အမေကကျုပ်အမေနဲ့နေတယ်လေအမေနှစ်ယောက်နေကြတာအေးကောင်းပါပြီငါအမေကမင်းအမေနဲ့နေတယ်ဆိုတော့ဟိုငါတတ်မယ်လေငါတတ်ပါမယ်ငါတတ်မယ်အမေတတ်ရအောင်သွားပြီးတော့မင်းအမှတ်တင်ညာလေးထားကြည့်တော့အမှတ်တင်ညာထားကြည့်တော့ဆိုတော့တရားနာပြိဿသူ့အမေကိုယောက်ျားလို့သူကတတ်မယ်တဲ့ငါအမေကဘယ်ဘက်ကအိတ်တယ်ဘယ်ဘက်ကနေတယ်ဆိုတာအမှတ်တစ်ခုမင်းထားခဲ့မိမကတော့သွားထားတာပေါ့မိမသွားထားပြီမဲ့လို့တရားနာပြိဿကြီးလင်လို့သူကဗျောင်းပြန်ကြည့်ပြိဿလင်လို့သူကဘယ်လိုကြည့်ဗျောင်းပြန်ကြည့်တယ်ငါအမေတတ်ဖို့သူနေရာမှန်ထားတော့လေထိုထားသောတင်ညာသည်အမေဖြစ်ရမယ်ထားသောတင်ညာမဟုတ်ဗျောင်းပြန်ဘက်ကငါတတ်ရရင်ဖြင့်ကောင်းမှာပဲဆိုပြီးတတ်လိုက်တော့ဟောမိမရဲ့အမေသေရောပြုပြစ်တာဘသူအမေသေးတာတော့မိမရဲ့အမေသေးတော့သွားကြည့်ဟ
မလေးငါမေသေးပါဗောလားငါမေသေးရင်သိမေလဲသတ်တော့ကိုင်တာဖြင့်သတ်မယ်တို့အမေကိုတုတ်တန်သွားပြီးမိရှိုးကြစို့ခေါ်သွားရောလင့်အမေကိုတုတ်တန်သွားပြီးတော့မိရှိုးကြကိုထားကြမသွားတယ်တုတ်တန်ရောက်ဟဲ့မိပါလားမိရှိုးရဟောမိချင်းပါဘူးမိချင်းပါသွားယူကြည့်ဟိုကျုပ်ကြည့်လည်းမသွားရဲဘူးကြောက်သွားလည်းကျုပ်မနေရဲဘူးလာအတူတူသွားရအောင်မိချင်းအတူတူပြန်ယူတော့မိမကြီးကတရားနာပြီးသားလေကလေးတိုက်တော့နိုးလာဟဲ့ဟုတ်တော့မလေးပြီးလိုက်ရောက်နေပါလားပြီးလိုက်ရောက်နေပြီတော့လှသွားတယ်ပြီးလိုက်ရောက်နေပြီဆိုပြီးလှသွားတန်တော့ငါမိရှို့မလို့သူတို့တတ်ကြမလို့ဆိုပြီးတရားနာပြီးသားအဲ့ဒီမိမကြီးကလေဒီမဲ့ဟောတစ်တုံးတစ်ခုငါအကြောင်းသိရမယ်ဆိုပြီးတစ်တုံးတစ်ခုကိုလေအဲ့ဒီသူ့ဖုံးနဲ့အဝတ်တွေနဲ့ဖုံးပြီးတော့ဟောသူထွက်ပြေးပြီးတရားနာပြီးသားရေလှိုင်ကူကြီးတစ်ခုတည်းသွားနေတော့တရားနာပြီးသားဟိုသခိုးတယောက်ကလည်းပစ္စည်းတွေခိုးပြီးတော့လှိုင်ကူကြီးထဲထည့်ထားတာကိုပိဿညသူ့ပစ္စည်းကိုသွားယူမယ်ဆိုပြီးညချမ်းခါသွားတော့အဲ့ဒီကြောက်လို့ပေမဲ့ဘေးကြောင့်လှိုင်ကူထဲဝင်နေတဲ့မိမလည်းမြင်လိုက်ရောဟာဘလူမာကြီးဆိုပြေးပြီးတော့ဆရာတယောက်သွားခေါ်ဆရာဘလူရန်ဘလူနေဘယ်မဲ့လို့ဟိုလှိုင်ကူထဲမှာရှိတယ်လာပါဒီမဲ့ကျုပ်ပစ္စည်းတွေထားတာဆရာရဲ့အဲ့လှိုင်ကူထဲမှာဘလူးမဝင်နေတယ်ဟေးလာသွားစို့ဆိုပြီးဆရာလို့သူကတရားနာပိဿအရင်သွားဆရာလို့သူအရင်သွားတော့တရားနာပိဿဆရာလို့သူကသူ့မြင်တော့ဟဲ့ဘလူးမအိုးဆေးဆရာငါဘလူးမဟုတ်ဘူးလာဒီလာဒီမဲ့ရတနာပစ္စည်းတွေသင်တဲ့ငါနဲ့ခွဲယူကြစို့လာငါဘလူးမဟုတ်ဘူးခွဲယူကြစို့ငါနဲ့ဘယ်လိုယုံရမှာတို့ကဲမယုံလို့ရှိရင်လေဟောငါရှာဖို့နင့်ရှာလေးတင်သားဆေးဆရာကလည်းဆရာအားရရှိတကူမိမရှာဖို့သူ့ရှာလေးသွားတင်ဘာပြောကောင်းမလဲဟိုမိမကတခါတည်းရှာကြိုက်ဖြတ်ချိုက်မလေးအလောရှာမရှိတော့မပြီးဘူးပြေးတော့ရှာမရှိတော့ပြီးရလားပြီးပါဗျာမပြီးတော့ဘူးရိတ်တိုင်းကိုကားဖြစ်ဘလူးပဲဆိုပြီးသွေးဆက်တန်ဆက်တွေနဲ့ပြေးတာဟောရတနာဒုတ်ကြီးသူတယောက်ထဲရတော့ဟိုအိမ်ပြန်သွားတော့လေမြင်းမီချွေးမကဟုတ်တော့အမေဘယ်နဲ့တော့မသေးတာတော့ဟိုငါမသေးတာဒီလိုဆိုပြီးတော့တရားနာပရိသတ်ကြီးပြောပြလိုက်ပါရောပြောပြလိုက်တော့လက်စားသတ်တော့သုတ်တံမမီးဘုံမော်တင်ပြီးတော့မီးအရှို့ခိုင်ဒီလိုပစ္စည်းတွေရသကိုသွားပြီဒီသားအဲ့ဒီလိုဟာမျိုးကသူလမ်းသူသွားတာကြလားသွားပြီပစ္စည်းတွေရသကိုဆိုပြီးတော့ငါကိုတဲ့သုတ်တံထုတ်ပြီးတော့ထင်းဘုံမော်တင်မီးရှို့သူ့လင်ကိုပြောတာသူ့လင်ကလည်းအားလိုက်တဲ့လူတရားနာပြိဿသူ့အမေလိုပစ္စည်းတွေရလိုက်မယ်ဆိုပြီးသူ့မိမထင်းမုံပေါ်တင်ပြီးမီးရှို့လိုက်သေးရောသေပြီးအိမ်ပြန်ရောက်တယ်နောက်ရကြပြောတယ်မေးတဲ့ကျုံမိမခုတည်းချင်းရောက်သေးဘူးနော်တဲ့သေတဲ့လူဘယ်တော့ပြန်လာတယ်ကြားဘူးယောက်ျားရုပ်မိမစကားနာထောင်းအမေကြတော့သေရအောင်ကြားဟေးဒီမှာသေတဲ့လူဘယ်တော့မှပြန်မလာဘူးကွအမေကြပါလို့ပြန်လာတော့အမေကမီးရှို့ခန္ဓာအမေမှတ်နေလားအဲ့ဒါတစ်တုံးထားပြီးတော့ငါလှိုင်ကူထဲဝင်ပုံလို့ဒါလှိုင်ကူထဲကသူများခိုးထားတဲ့ပစ္စည်းငါအချောင်ရခဲ့တာဗျာဒါပြပြန်မလာတော့ဘူးပေါ့လာဘူးဘယ်တော့မှလာဘူးမင်းလည်းအဲ့ဒီသွားကြင်သွားဟာလေဒုက္ခပါပဲမယားကိုငါအာကိုရဖြစ်ပေမဲ့လို့အခုတော့ငါအာကိုရဖြစ်သောမယားကြောင့်လဲဒုက္ခတွေဖြစ်ခဲ့ရပါဘောလားမှန်လားပါဗျာတဲ့မယားဖြစ်သူမိန်းမသည်ယောက်ျားများရဲ့အာကိုရဖြစ်တော်လဲအဲ့ဒီမယားကြောင့်လဲယောက်ျားတွေဒုက္ခဖြစ်တတ်ပါဗျာဒီလိုပြောလိုက်တော့တရားနာပရိသတ်ကြီးကျမ်းဂန်နဲ့မပါတော့လဲမှတ်သွားကြ
မိမများသေးလဲယောက်ျားတွေကိုအာကိုရဖြစ်ပေမဲ့လို့အာကိုရဖြစ်တဲ့မိမတွေလည်းယောက်ျားကြောင့်ဒုက္ခဖြစ်တတ်ပါတယ်ဗျာတို့အပြတ်မြန်ကြည့်သွားပေါ့ဒါတော့မင်းကြီးသိတော်မူပါတော့လို့ဘယ်လိုပင်ပြောတော်လဲဟေးငါမသိဘူးငါမသိဘူးတခေါ်တော့ငါမရောက်ဖမ်းပြီမှန်လားပါမှန်လားပါဗျာတော်ဦးတင်မောင်းမယ်ဗျာဖခင်ဒီဟိုသားကိုအာကိုပါတယ်ဗျာအာကိုလို့လဲသားစုလေးတောင်းပါဗျာသားစုတောင်းလို့သားကလေးလည်းရပါဗျာဘယ်လိုပင်သားအာကိုပြီးစုတောင်းလို့သားအာကိုရဖြစ်ပေမဲ့လို့ငယ်ရွယ်စဉ်အခါကျွေးတော်လဲအသက်ကြီးသွားတဲ့ချိန်ခါမှာအလုံးမလုံးနိုင်လို့အရာမဝင်တော့လို့လုံအားမရှိတော့လို့အဖေကိုနှင်ထုတ်သဖြင့်ဖခင်ဒီအဝေးမှာတောင်းစားပြီးတော့သူများရဲ့အိမ်ကောင်းရင်နာမှာပြစ်စလက်ခတ်သိရပါဗျာဒါကြောင့်မင်းကြီးသိတော်မူပါလို့ဖခင်လို့ဘယ်လိုမှသတော်ဥတင်လို့မရတော့အဲ့ဒီချိန်ခါမှာဖခင်အလောင်းတော်ကဘုရားအလောင်းတော်ဘုရားအလောင်းတော်ပိဿဗရကုသလဆိုတာဘု து အလောင်းတော်ဘုရားအလောင်းကနေပြီးတော့အိုးတိုင်းသူပြည်သားလူအများတို့ဇနဘုတ်သားတို့ငါပြောနေတဲ့စကားသည်သင်တို့သည်ရိပ်မိကြပြီမဟုတ်တုံးလားရိပ်မိတယ်ပြီးတယ်ဘယ်လိုသိကြပါလဲအိုးအသင်မင်းသားလေးအသင်မင်းသားသည်ရှင်မင်းအပမကပ်ပြီးတော့မင်းခါယောက်ျားလုံနေရပါသည်မင်းခါယောက်ျားဖြစ်ခြင်းကြောင့်မျက်နှလူလိုက်အကြိုက်ကိုတင်းနေတော့လေဘယင်သဘောမပေါက်လို့သူတို့ကိုယ်တိုင်ခိုးထားသည်ဖြစ်မယ်လို့ကျွန်ုပ်တို့ရိပ်မိသဘောပေါက်ကြပါသည်အသင်မင်းသားမနဲ့တိုက်ပြေအုပ်ချုပ်တဲ့ဘယင်နဲ့ဟောဒီပရောဟိတ်ပုံနာသည်သူတို့ကိုယ်တိုင်ယရနာတိုက်မှာထုတ်သူတို့ကိုယ်တိုင်ပြတ်တတ်ထဲမှာနေပြီးတော့မင်းအိမ်တကားဆိုသုံးငါဆင်းတွေကားထောင်တဲ့တတိုင်းအပြင်မဲ့ထွက်တရားစီရင်တင်းကုတ်ရောက်လှေကားထောင်တဲ့နန်းတော်ရောက်ရေကန်ဝင်းသုံးငါပတ်ပြီးတော့ရေကန်တွင်းထားတာသူတို့နှစ်ယောက်ကြည်စမ်းกว่าဟဲ့ကောင်းလေဟဲ့ကောင်းလေမထားနဲ့ဒီရှုံးရင်မထားနဲ့ဒီပုံနာဘယ်နဲ့ပြသူတို့ကိုယ်တိုင်ခေါ်ပြီးတော့တက်တက်မင်းသားလေးဒုက္ခပေးမဲ့ရှင်မရင်နဲ့ပရောဟိတ်ကိုင်းလာလေဟောတူတွေနဲ့တင်းဖုတ်တွေနဲ့ဆောက်တွေနဲ့လက်နဲ့ကိုယ်စီဝင်ရိုက်လိုက်တဲ့တရားနာပိဋကဟောနန်းရင်ဖြင့်အဲ့ဒီနေရာမှာတခါတည်းမာလကကြွသေရောသေဗလားပိဋကတယောက်ထဲလားနှစ်ယောက်ဘယ်သူနဲ့ဘယ်သူတော့ဟမ်ဘယင်နဲ့ပုံနာသေဗလားပြိဿကြီးသေပါဗျာခိုးလို့သေတာလားမခိုးလို့သေခိုးလို့သေပါဗျာဟောခိုးရင်တိုင်းသူပြည်သားကထားရဲ့ထားပါဗျာတိုင်းသူပြည်သားကခိုးနေတော့ကိုဘယင်ကထားရဲ့တခိုးဆိုတာဘယင်ကြိုက်သလားကြိုက်ပါဗျာတခိုးကိုတိုင်းသူပြည်သားကကိုကြိုက်တယ်ဘုန်းကြီးတွေကကိုကြိုက်တယ်လူတွေကဟောကြိုက်သလားမကြိုက်ပါလို့ခိုးရဟောခွက်ကြနော်မကြိုက်တော့မကြိုက်ဘူးခိုးတယ်ခိုးတာကိုရှင်မရင်မကြိုက်လို့ဟိုတုန်းကတော့ဘယင်ကိုယ်တိုင်ခိုးလို့ဘယင်သေးတယ်အခုတိုင်းပြည်အုပ်ချုပ်တဲ့အစိုးရကတော့ခမရတို့ဥပဒေတွေနဲ့ထားလို့စစ်ဘိုခိုးစစ်ဘိုလည်းမထားဘူးဟမ်ရာရှိတွေခိုးရာရှိတွေလည်းမထားဘူးပြည်သားမျက်နှာလိုက်ပြီးထားရလားပြည်သားဥပဒေကခိုးတာကိုသဘောမကျလို့ဒီခိုးမှုသည်ဒီလိုသေးတတ်ပါတယ်လို့ဆိုလေဟောဒီဇလန်းကိုကျုပ်နာမည်ပေးထားလိုက်တာကတခိုးဗါတဲ့ပြိဿတခိုးစုံတွေသေဆုံးွယ်အဲ့ဒီလိုသေတော့မှကျွတ်တို့ဖယားအလောင်းတော်ဖြစ်တဲ့ဗရကုသလလေးကိုရှင်ဘုရင်မြှောက်လိုက်ပါတယ်ဗျာဘာမြှောက်လိုက်တော့ပြိဿဖယားအလောင်းတော်လေးရှင်ဘုရင်ဖြစ်တဲ့ချိန်ခါမှာဏီကုန်းခါမအပိသလို့တကားတော့ပင်သားသည်မြေပြင်မှာထင်းတဲ့ခြေရာကိုမြင်နိုင်တော့လေဟိုတုန်းကကောင်းငင်ကခြေရာကိုမြင်နိုင်တော့ငါဖယားအလောင်းသည်ဗရကုသလကတ္တဝသည်ထိုခါကဗရကုသလရဲ့ဖခင်ကွဲ့လို့မြတ်စွာဘုရားဟောကြားတော်မူသောဆုံးမှာသားဖနှစ်ယောက်ဒိဋ္ဌိနဲ့ဝိစီကိစ္စကွာလို့သောတာပန်တည်ကြပါတယ်ဗျာတကဘာလုံးမှာမြတ်တတာချမ်းသာကိုစိတ်မြဲပါစေအလုံးကိုယနေ့ည
ကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေအားလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးကျမ်းမာကြပါစေအိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေ့ကြလျင်ချီရင်နဲ့ဘုံမုံစိတ်တွေပြစ်ပြသီးသီးသောမိမိတို့ငရာဌာနသို့နိဝတ္တတုသီခရစ်သာပြန်ကြပေတော့နိဝတ္တတုမေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်စီရောခြေတရာဆွေကလျှံပြီးကိုယ်စိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြောင်းကြစေကုန်သတည်း